Hello everyone ခရုချိတ်ပိုင်ကြီးကနေကြိုဆိုလိုက်ပါရရှင်အခုကျမကတော့ဒါချီထိုးတင်မဲ့ညီမလေးတွေချီထိုးခုမှစတင်မဲ့ညီမလေးတွေအတွက်ပေါ့နော်ဘာတွေလိုအပ်မလဲဘယ်ဟာလေးတွေဝယ်ရမလဲဆိုတဲ့အပိုင်းနဲ့ပတ်သက်ပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ်ချီထိုးဖို့အတွက်ဘာတွေလိုအပ်မလဲဆိုရင်အခုလိုမျိုးဒါ mid cotton ပေါ့နော် 5 line 50 gram လိုပါမယ်နွားပုံလေးနဲ့ပေါ့နော်ပြီးလို့ရှိရင်တော့ဒီလို S လိုပါမယ်ပေါ့နော်ဒါတချောင်းတို့လို့လည်းခေါ်ပါတယ်ဒါကတော့ size ဆုံးရှိရင်ပို့ပြီးအဆင်ပြေပါရဲ့ရှင်ဒီပုံထဲမှာပြထားတာတော့2.5 mm ပဲရှိပါတယ်နောက်ထပ်ဘာလိုရမလဲဆိုလို့ရှိရင်တော့ကက်ကြီးပေါ့နော်ကက်ကြီးကတော့ဒါချီကိုဖြတ်တဲ့နေရာမှာသုံးဖို့အတွက်လိုပါတယ်နောက်တစ်ခုကတော့မှတ်ချိတ်ပေါ့နော်ဘာလို့မှတ်ချိတ်လိုအပ်တာလဲဆိုလို့ရှိရင်ဒါကတိုင်လေးတွေကိုမှတ်တဲ့နေရာမှာသုံးဖို့အတွက်ပါရှင်ဟုတ်ထိုးနေရင်းနဲ့မှာတိုင်နေတန်းတွေကိုမိမသွားအောင်လို့ဆိုရင်ဒီမှတ်ချိတ်ကလေးကိုအသုံးပြုပါတယ်နောက်ထပ်လည်းချီတိုးဗီဒီယိုလေးအများကြီးတင်ပေးသွားမှာဖြစ်လို့ကျမရဲ့ channel လေးကို like